အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel ကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ဘူးလျှို့ဝှက်စမ်းကျဲအသံထွက်ဇာလံကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လဲ Subscribe Button ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ထားပေးကြပါအောင်နော်ဒီနေ့မှာတော့တော်ရင်စွန်စားကံဝတ္ထုဇလန်းလေးတစ်ပုဒ်ဖြစ်တဲ့ရွှေလီယောဂဝန်ဆိုးဆိုတဲ့ဇလန်းအစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျ။စာရေးဆရာကြီးပူကျော်ရေးသားခဲ့တဲ့ရွှေလီယောဂဝန်ဆိုးဆိုသောတော်ရင်စွန်စားကံဇလန်းလေးကိုနားဆင်ခံစားကြည့်ကြပါအောင်နော်။ကိုလူမောင်ကမနှက်ထပြီးတော့မိုးကောင်းကင်ကိုတစ်ချက်မော့ကြည့်လိုက်ပါတယ်။မုတ်တုံရသည်ဟာပီပီပြင်းပြင်းမရှိတော့ဘဲတော်တလင်းလာရဲ့ကောင်းကင်ကကြီးလင်းနေပါတယ်။တင်ပဝါတစားနှစသာကြေပြောလှတဲ့မိုးထက်ဝလာမှာမတိမတာမျောလွင့်နေပါတယ်အပတော်များမှာတစ်ဆေးထုလုတ်သားဖြစ်တဲ့ကိုလူမောင်ကစောက်ပြားဓားနဲ့ပေါက်ခွက်တွေကိုယူပြီးအိမ်ကထွက်လာပါတယ်ရွာပြားအရောက်မှာတော့အိမ်ဘေးအဖီအောက်မှာနှီးဖြာနေတဲ့ဥပကြီးအောင်ကလူမောင်ဘယ်လဲကွာတစ်ဆေးထုဖို့လေအပမင်းတစ်ဆေးထုတာဘယ်တော့တော့ကញ្ញင်တောင်ကျောကအပတော်ပါအပအေးသတိဝိရိယနဲ့သွားကွာအဲ့ဒီဘက်ကဝက်ဝန်တကောင်သိတ်ဆိုးနေတယ်ကြားလို့ဟိဟိုတနေ့ကပဲပြင်ဟာရွာသားကျင်ခုတ်သမားတယောက်ကိုပြေးကုတ်လို့တဲ့အဲ့ဒီဘက်သွားရင်သတိဝိရိယနဲ့သွားဟိကြားလားဟုတ်ကဲ့အမှန်ကအဲ့ဒီတဲ့င်းကိုကိုလူမောင်လဲကြားပါတယ်ဒါပေမဲ့လည်းများစွာမစိုးရင်ပဲဝန်းနေဟာမလွဲမရှောင်သာမှသာလူကိုကြိုက်ခဲကုတ်ချစ်ရတာမို့စိုးရင်စိတ်ကြီးကြီးမားမားမရှိတာအမှန်ပဲဖြစ်ပါတယ်ယခုလူကြီးဖြစ်တဲ့ဥပကြီးအောင်ကသတိဝိရိယနဲ့သွားလို့ဆိုလိုက်တဲ့အခါမှာတော့သူ့ရဲ့စိတ်ထဲမှာအနှဲငယ်တော့ထင့်သွားပါတယ်ဒါပေမဲ့ဒီရာသီဟာတော်တလင်းလက်တွင်းအိဆိုတဲ့ဆောင်ပုတ်နဲ့အညီတစ်ဆေးဈေးကောင်းအရာဆုံးဖြစ်တဲ့ရာသီဖြစ်တာမို့သူကလက်လွတ်မခံနိုင်ပြီဒါကြောင့်လဲတစ်ဆေးထိုးရန်ဆိုပြီးကញ្ញင်တောင်ကျောမှာရှိတဲ့အပတော်ဘက်ကိုထွက်လာပါတယ်အပတော်ဆိုတာကတော့နိုင်ငံမှန်တိထုတ်လို့ရေးကနေဒေသခံလူတွေအတွက်အိမ်သုံးတစ်ဝါးများခုတ်သုံးနိုင်ရန်ခွင့်ပြုထားတဲ့တစ်တော်ဖြစ်ပါတယ်အပတော်များမှာတော်တလင်းလာရတဲ့တစ်ဆေးဆိုတာမိုးလွင်အကောင်းဆုံးဖြစ်ပါတယ်အနီအညူအနက်ဆိုပြီးသုံးမျိုးသုံးစားခွဲခြားထားတဲ့အထဲမှာအနက်ကပထမရန်စားရင်းမှာပါပြီးတော့အညူကဒုတိယအနီကတတိယဖြစ်ပါတယ်ပထမရန်စားတစ်ဆေးတစ်ပိတ်သာဆိုရင်သူတို့ဒေသမှာတော့9ချက်10ဆေးရှိပြီးမန္တလေးရောက်ရင်19ချက်20ဆေးထိရနိုင်ပါတယ်ဒါကြောင့်လဲကိုလူမောင်ကအပတော်တဲ့ရောက်တာနဲ့တပြိုင်နက်ပဲတစ်ဆေးရနိုင်တဲ့တစ်ဆေးပင်တွေကိုဥစွာရှာရပါတယ်တစ်ဆေးမပိုင်လုံးဝမဖြစ်တဲ့လုပ်ငန်းတွေကတော့ဖျားရွှေချခြင်းနဲ့ရေခွက်ကွန်းအိတ်လင်ပန်းစတဲ့မြမယူရာတင်ယုံကန်ယွန်းတဲ့လုပ်ငန်းများအထူးဖြစ်ပါတယ်တစ်ဆေးပင်တစ်ပင်ကိုတွေ့တဲ့ကိုလူမောင်ဟာပထမဦးစွာစောက်ပြားနဲ့တထောင်ကျကျော်အပေါ်ကနေအောက်ဘက်ကိုမန်းကြိုးနှစ်ချောင်းလှီးထွင်းပါတယ်သဘောကတော့ရောဘာဈေးခံတယ်လို့တစ်ဆေးမျောလန့်ကိုတိခောက်ခွန်အတိုင်းဘဲညာနှစ်ဖက်လှီးထွင်းပြီးတော့အောက်မှာတစ်ဆေးစီလန့်နှစ်ခုကိုစုံစည်းပြီးထားခြင်းဖြစ်ပါတယ်။ဒါကိုမန်းကျိုးထွင်းတယ်လို့ခေါ်ပါတယ်။မန်းကျိုးနှစ်ခုရဲ့ပေါင်းစုံရာအောက်မှာကိုလူမောင်ကအသင့်ပါလာတဲ့ပေါက်ခွက်ကိုထိုးဆိုင်ပြီးခံလိုက်ပါတယ်။ပေါက်ခွက်ဆိုတာကတော့ဝါစစ်ကိုတစ်ထွားတစ်မိုင်တစ်ဖက်ခြုံခုတ်ဖြတ်ပြီးတစ်ဆေးခံရတဲ့ဝစစ်ခံခွက်ကိုဆူလိုခြင်းဖြစ်ပါတယ်။တစ်ဆေးပင်တစ်ပင်မှာပေါက်ခွက်3လေးခွက်ခံပြီးတဲ့အခါတော့ကိုလူမောင်ကနောက်ထပ်တစ်ဆေးပင်တစ်ပင်ကိုရှာရပြန်ပါတယ်တစ်ဆေးပင်ရှာရင်းနဲ့လေဥပအောင်ကြီးရဲ့စကားကိုပြန်လဲကြားယောင်မိပြီးအမြဲတရီထားပြီးတွားနေရပါတယ်နောက်ထပ်တစ်ဆေးပင်တစ်ပင်ကိုတွေ့တဲ့အခါတော့ပထမနီးသူမန်းကြိုးထွင်းပြီးတစ်ဆေးခံရပြန်ပါတယ်ဒီလိုနဲ့ပဲကိုလူမောင်ကတစ်ပင်ပြီးတစ်ပင်တနေရာပြီးတနေရာတစ်ဆေးခံနေရပါတယ်ထိုနေ့ကကိုလူမောင်ဟာအပတော်ထဲမှာထမင်းထုတ်စားပြီးတနေ့လုံးတစ်ဆေးထိုးနေပါတယ်ဒါကြောင့်လဲမူးချုံမှပဲအိမ်ကိုပြန်ရောက်ပါတယ်။ဥပအောင်ကြီးသတိပေးလိုက်တဲ့ဝန်ဆိုးနဲ့တော့လုံးလုံးမတို့မိခင်။နောက်တနေ့မှလဲကိုလူမောင်ကပထမနေ့အတိုင်းပဲသေဆေးသွားထိုးရပါတယ်။တော်ရဲမှာဘာဘေးအန္တရာယ်နဲ့မှမတွေ့ကြမကြုံရပဲ။ဒီလိုနဲ့နောက်တရက်နောက်တရက်ကိုလူမောင်သေဆေးထွက်ကောက်ရမယ့်ရက်ဖြစ်ပါတယ်။သူပထမဆုံးသေဆေးခံထားခဲ့တဲ့ပေါက်ခွက်တီဟာနှစ်ရက်ခန့်ကြာသွားပါပြီ။ယခုဆိုရင်တော့သူခံထားခဲ့တဲ့ပေါက်ခွက်ထဲမှာတစ်ဆေးရည်တွေဟာနှစ်ချက်သားသုံးချက်သားအထိပင်ရနိုင်လောက်ပြီဖြစ်ပါတယ်။ဒါကြောင့်မို့ပလုတ်ကိုလွှဲပြီးတော့တစ်ဆေးကောက်ထွက်လာပါတယ်။ပလုတ်ဆိုတာကတော့တစ်ဆေးခံခွက်ကိုခေါ်ပါတယ်။နှီးကိုရက်ပြီးတော့တစ်ဆေးနဲ့တရုတ်ကင်ထားပြီးအမြင့်တပေနဲ့
လုံးဘက်တပီခွဲခန့်ရှိပါတယ်အပေါ်ကသေးအဝကျင်းပြီးအောက်ကိုကားပြီးတော့ဘူးသီးပုံပါကိုလူမောင်ကပေါက်ခွက်ထဲကသစ်ဆေးရည်တွေကိုပလုတ်ထဲတွန်ထည့်ပါတယ်ပြီးတော့ခွက်ကိုပြန်ပြီးခံပါတယ်ဒီလိုနဲ့ပေါက်ခွက်တစ်ခွက်ပြီးတစ်ခွက်သစ်ဆေးပင်တစ်ပင်ပြီးတစ်ပင်ကူးကကူးကနဲ့သစ်ဆေးကောက်သွားပါတယ်သစ်ဆေးကောက်သမားတစ်ယောက်အတွက်တစ်နေ့မှာပေါက်ခွက်အလုံး600အထိကောက်နိုင်ပါတယ်သူ့ရဲ့ပေါက်ခွက်ပိုင်ဆိုင်မှုဟာ3000အထိရှိပါတယ်ဒီနေ့တော့သူသစ်ဆေးကောက်သွားပြီးပေါက်လဲထားခဲ့တဲ့သစ်ဆေးပင်တွေကိုနောက်နှစ်ရက်ကြာမှတဖန်လာပြီးတော့သစ်ဆေးကောက်ရအောင်မှဖြစ်ပါတယ်။ဒီလိုနဲ့ຫນွေရင်ရက်ကိုရောက်လာပါတယ်။အပတော်မှရှိတဲ့သစ်ဆေးပင်တွေဟာအပွင့်ဝေဝေဆဆပွင့်နေကြပါပြီ။အပွင့်ပွင့်နေတဲ့သစ်ဆေးပင်တွေကတော့သစ်ဆေးရည်အထက်နှဲသွားကြပြီဖြစ်ပါတယ်။ဒါပေမဲ့ကိုလူမောင်ကရသမျှတော့သစ်ဆေးရည်တွေကိုစ조사ပန်းစာလိုက်ကောက်နေပါတယ်။တຫນွေလုံးအတွက်တော့သူသစ်ဆေးကောက်လို့ရတဲ့ငွေဟာ4-5000ဖြစ်တာမို့တစ်ဆေးကောက်ရင်းနဲ့ပျော်ဝင်နေပါတယ်တစ်ဆေးပင်တစ်ပင်ကတစ်ဆေးရည်ကိုပေါက်ခွက်တစ်ခွက်ထဲတွန်ထည့်နေစင်မှာပဲတစ်ကိုင်းချောက်တစ်ခုကိုတစုံတစ်ယောက်ကနှင်းလိုက်လို့ဖြောင်းကနေချိုးတန်ကိုကိုလူမောင်ရုတ်တရက်ကြားလိုက်ပါတယ်ဒါကြောင့်အတန်ကြားရစီကိုဖြတ်ခနဲလှည့်ကြည့်ပြီးရင်ထဲမှာလည်းထိတ်ခနဲဖြစ်သွားပါတယ်အေယာမဝန်ကြီးတကောင်ကမန်းဖီပြီးတော့သူ့စီပြေးလာပါပြီဥပအောင်ကြီးတတိပေးပူတဲ့ဝန်ဆိုးဟာဒီကောင်ပဲဖြစ်ရမယ်လို့အတွေးရောက်ပြီးခေါင်းတစ်ပန်းကြီးသွားပါတယ်သူ့ရဲ့ခါမှာထိုးထားတဲ့ဓမ္မတူကိုရုပ်ခနဲ့ဖြုတ်ပြီးဝန်ကြီးကိုယင်ဆိုင်လိုက်ပါတယ်။တဟေးဟေးနဲ့ချင်းချောက်တန်ပေးပြီးလဲချောက်လှမ်းကြည့်ပါတယ်။သူ့အတန်သူ့လှုပ်ရှားမှုကြောင့်ပြေးလာတဲ့ဝန်ဆိုးကြီးကခြေလှမ်းတော့ခဏတုန်သွားပါတယ်။ဒါပေမဲ့ထွက်ပြေးသွားခြင်းမရှိဘဲကိုလူမောင်ရဲ့အလစ်ကိုသာလှည့်ပတ်ပြီးချောင်းမြောင်းနေပါတယ်။အမှန်မှာဒီဝန်ဆိုးဟာလူတွေရဲ့အလစ်ကိုချောင်းပြီးတော့ကြိုက်တက်ပုံပေါ်ပါတယ်။ယခုမှတော့တစ်ကိုင်းချောက်ကျိုးတန်ချောက်ကိုလူမောင်ကအမြင်ဦးသွားခြင်းပါပဲ။ကိုလူမောင်ဟာဝန်ကြီးလှဲ့ပတ်ရာကိုမျက်တောင်မခံဝင်ပဲလိုက်ပြီးကြည့်နေရပါတယ်။ဝန်ကြီးကလည်းတစ်ဆေးပင်များကိုအကာအကွယ်ယူပြီးတော့ကိုလူမောင်အလစ်ကိုသာလှဲ့ပတ်ပြီးချောင်းနေပါတယ်။တစ်ပင်မော်ကိုတက်သွားပြီးသူ့ကိုယ်ပေါ်များခုန်ချလိမလားဆိုတဲ့သိုးတထိတ်ထိတ်နဲ့ကိုလူမောင်ဟာဝန်ကြီးကိုမျက်စိအောက်ကနေအပြောင်မခံဝင်ပဲလိုက်ကြည့်နေရပါတယ်။ဝန်ကြီးကြောက်ရွံ့ပြေးလို့ပညာသူ့ရဲ့အတန်နဲ့ချင်းချောက်အော်ဟစ်ပင်မဲ့လဲမပြေးပဲသူ့အလစ်ကိုသာချောင်းနေပါတယ်။ကိုလူမောင်ဟာယခုလိုမျိုးနဖူးတွေဒူးတွေတကားမှမတွေ့ဘူးမကြုံဘူးပင်မဲ့လေတွေ့ကြုံခဲ့ဘူးကြတဲ့လူကြီးသူမတွေရဲ့ပြောစကားကိုတော့အမှတ်ထားမိပါတယ်တိုးတဲ့တောင်နဲ့ဝန်နဲ့တွေ့လို့များမင်းတို့ထွက်ပြေးမယ်တော့မကြံနဲ့လူထွက်ပြေးလို့ရှိရင်ဝန်ကနောက်ကလိုက်လာပြီးခုံအုပ်လိုက်တော့တာပဲအဲ့ဒါကြောင့်ဝန်နဲ့တွေ့ရင်ရဲရဲသာရင်ဆိုင်လူကိုကြိုက်ဖို့လာရင်သူ့နှာခေါင်းကိုလက်နှစ်ဖက်နဲ့ဘဲညာအကာအကွယ်ယူပြီးတော့လှုပ်ရန်ပြေးလာတတ်တယ်အဲ့ဒီအခါမှာလက်ထဲရှိတာနဲ့နှာနုကိုသာဖြတ်ရိုက်ဝန်ရဲ့နှာနုဟာအင်မတန်နာတက်တယ်သူ့နှာနုကိုနည်းနည်းထိမိတာနဲ့ဝန်ကအော်ပြီးပြေးတော့တာပဲထိုစကားကိုသတိရတာမို့ကိုလူမောင်လည်းလက်ကဓမ္မကိုမြင်းမြဲဆုပ်ထားပါတယ်သူ့ကိုဝန်ဆိုးကြီးကကြိုက်ရန်ပြေးလာတာနဲ့နှာနုကိုတပြိုင်နက်ဓားနဲ့စီးခုတ်ရန်ဖြစ်ပါတယ်ကိုလူမောင်ကိုလှည့်ပတ်ပြီးချောင်းနေတဲ့ဝန်ကြီးကကိုလူမောင်အလစ်မပေးတာမို့တဖြည်းဖြည်းစိတ်ဆူးလာပုံပေါ်ပါတယ်တဟီဟီမှန်ဖီပြီးတော့ကိုလူမောင်စီကိုတဲ့တဲ့ကြီးပြေးလာပါတယ်ကိုလူမောင်ကရုတ်တရက်ခေါင်းတစ်ပန်းကြီးသွားပေမဲ့လည်းမျက်တောင်တော့မခတ်ရဲတဲ့အခြေအနေဖြစ်နေပါပြီကိုလူမောင်ရဲ့အနာကိုရောက်တဲ့အခါတော့ဝန်ကြီးဟာကိုလူမောင်ကိုခုံအုပ်ရန်ဆိုပြီးရုတ်တရက်မတ်တက်ရက်လိုက်ပါတယ်ရက်အမောင်ကကိုလူမောင်နဲ့အတူတူဖြစ်သွားပါတယ်ဝန်ကြီးခုံအုပ်မှာကိုလူမောင်ကဓားနဲ့စီးခုတ်ပါတယ်ဒါပေမဲ့နှာနုကိုမခုတ်မိပဲဝန်ကြီးရဲ့လက်တစ်ဖက်ကသာခုတ်မိသွားပါတယ်ဘင်ညာလက်နှစ်ဖက်ရှိုက်ချက်ကြောင့်ကိုလူမောင်ရဲ့ဓာလည်းလွင့်ဆင်သွားပြီးဝန်ကြီးရဲ့လက်တစ်ဖက်ဟာလည်းဓာတန်ရာရသွားပါတယ်။ကိုလူမောင်ရဲ့လက်တစ်ဖက်ကလည်းဝန်ကြီးရဲ့လက်သေးရာတွေကြောင့်ချက်ချင်းပဲသွေးထွက်လာပါတယ်။လက်တစ်ဖက်မှာဓာန်ရာရသွားပေမဲ့ဝန်ကြီးကထွက်မပြေးပဲရှေ့ကသာဒေါသကြီးနဲ့တိုးလာပါတယ်။ကိုလူမောင်ကသာနောက်ဆုတ်နေရပါတယ်။လက်ကနေလွင့်ဆင်သွားတဲ့ဓာကိုလှမ်းကြည့်တော့လေဝန်ကြီးရဲ့အနောက်ကိုရောက်နေတဲ့အတွက်ဘာလို့ရမှန်းမသိပဲကိုလူမောင်ဇောကြွေးပြန်လာပါတယ်။သားတစ်ချက်ထိထားတဲ့ဝန်ကြီးကမပြေးပေမဲ့လဲစောစောကလောက်တော့မရဲတင်းပဲမဝတ်မရဲနဲ့သာကိုလူမောင်စီကိုတိုးလိုက်လာပါတယ်ကိုလူမောင်ကအနောက်ကို၄-၅လမ်းအစုံမှာအကြံတစ်ခုရုတ်တရက်ပေါ်လာပါတယ်သူ့ဘေးမှာလွှဲထားတဲ့ပလုတ်ကိုသွားပြီးသတိရလိုက်မိပါတယ်ပလုတ်ထဲမှာကသစ်ဆေးရည်တွေရှိပါတယ်ဒီတစ်ခါသူ့အနာကိုရောက်လာပြီးခုံအုပ်မယ်လို့ဝန်ကြီးကစူးစမ်းရင်တော့မျက်နှာကိုပလုတ်ထဲကသစ်ဆေးရည်နဲ့လှမ်းပတ်မယ်လို့တွေးလိုက်ပါတယ်ဒါကြောင့်ပလုတ်ဘူးကိုချက်ချင်းဖြုတ်ပြီးတော့နောက်ဆုတ်နေတဲ့ခြေလှမ်းကိုရက်လိုက်ပါတယ်မရဲပေမဲ့လည်းကြောက်ကြောက်နေပဲလာစမ်းလာစမ်းလို့အကြောက်ပြီးအော်ဟစ်ဆဲဆူလိုက်ပါတယ်
သူထင်ထားတဲ့အတိုင်းပဲသူရှေ့တိုးလာတဲ့ဝင်စိုးကြီးကသူ့ကိုခုံအုပ်ရန်မတ်တပ်ရက်လိုက်ပါတယ်ကြံစီထားတဲ့အတိုင်းပဲကိုလူမောင်ကဝင်ကြီးရဲ့မျက်နှာကိုတစ်ဆေးရည်နဲ့လှမ်းပတ်ပြီးရှောင်ပေးလိုက်ပါတယ်ဓာတ်နဲ့ခုတ်ထားလို့လက်တစ်ဖက်နာနေပေမဲ့ပြန်မပြေးတဲ့ဝင်ကြီးဟာဒီတခါတော့စူးစူးဝါးဝါးအော်ဟစ်ပြီးဥတည်ရမယ်ပြေးပါတော့တယ်ဒါပေမဲ့ဝင်ကြီးဟာကိုလူမောင်အနားကနေဝေးဝေးကိုရောက်မသွားသူပြေးတိုင်းတစ်ဆေးပင်တပင်တပင်နဲ့ဝင်တိုးတိုက်မိပြီးကိုလူမောင်နားမှာပဲအလဲလဲအပြူပြူနဲ့ပတ်ချလဲလှဲ့ပြေးနေပါတယ်ဒီလောက်ဆိုရင်ကိုလူမောင်တိလိုက်ပါပြီဝန်စိုးကြီးရဲ့မျက်စိနှစ်ကွင်းနဲ့တစ်ဆေးရည်တွေဝင်သွားတာမို့လောလောဆယ်မျက်စိကန်းနေပြီဖြစ်ပါတော့တယ်ကိုလူမောင်ကစောစောကဝန်စိုးကြီးပုတ်ချလိုက်လို့သူ့လက်ကနေလွတ်ကျသွားတဲ့ဓားကိုပြေးကောက်ပါတယ်ထိုအချိန်မှာပဲထွက်ပြေးရင်းနဲ့တစ်ဆေးပင်ကြီးတစ်ပင်ကိုတည့်တည့်မတ်မတ်ခေါင်းဝင်တိုက်ပြီးဖင်ထိုင်ကျသွားတဲ့ဝန်စိုးကြီးဟာသွေးယူတန်းယူနဲ့အော်ဟစ်ပြီးထလာပါတယ်မမြင်မဆန်းတဲ့ကိုလူမောင်ရှိရာကိုပြေးလာပြန်ပါတယ်။ဒီတခါမှပဲကိုလူမောင်ကဝန်ကြီးရဲ့နှာနှုတ်တက်တဲ့ကိုသူ့ရဲ့ဓာတ်နဲ့ရဲရဲဝံ့ဝံ့ပဲစီးခုတ်ချလိုက်ပါတယ်။ဒီလိုနဲ့ပဲတိတ်ခုတ်ဝါခုတ်ကျဉ်ခုတ်တစ်ဆေးကောက်သူတွေကိုတနွေလုံးဒုက္ခပေးခဲ့တဲ့ဝန်စိုးကြီးရဲ့တေကန်ဤအော်တန်ဟာဒီတခါတော့အပတော်တစ်ခုလုံးကိုပဲ့တင်ထတ်သွားပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရွှေလီယိုဂဝန်စိုးဆိုတဲ့တော်ရင်စွန်စားကန်ဝတ္ထုဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။နောက်ရက်များမှာလည်းဇလန်းကောင်းများကိုဆက်လက်ပြီးတင်ဆက်ပေးသွားမှာမို့အားပေးနှဆင်ကြဖို့အတွက်မေတ္တာရက်ခံပါစေခင်ဗျာ။ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်။